အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC ကွန်ပျူတာသင်တန်းကျောင်းအမည်ကျိုးဆိုပါတယ်ကျွန်တော်ဒီတစ်ခါပြောပြပေးမယ့်အကြောင်းအရာကြတော့ကျွန်တော်ဒီ Microsoft Office Excel ပေါ့နော်အသုံးပြုနည်းကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့ဒါကြတော့ကျွန်တော်ဒီဖုန်းထဲမှာလုပ်တာပေါ့နော်ဒီ software လေးဖြစ်ပါတယ်အဲ့ဒီ software ကကြတော့ကျွန်တော်ဒီဖုန်းထဲမှာဖုန်းတိုင်းလိုမှာအားလုံးမှာကျွန်တော်တို့အသုံးပြုလို့ရတယ်ပေါ့နော်တော့ဒီလိုအပ်လို့ရှိလို့ရှိရင်ကျွန်တော်ဒီ Play Store မှာလည်း download သွားဆွဲယူလို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီများသောအားဖြင့် Play Store မှာတင်ထားတဲ့ဒီ software တွေကကြတော့ဒီ try version တွေဖြစ်နေတာပေါ့နော်ဒီ9ရက်လောက်ပဲသုံးလို့ရပြီပြန်ပြီးတော့ကျွန်တော်ဒီ license လောက်ခိုင်းတာဘာညာစသဖြင့်ရှိတယ်ပေါ့နော်ပြတ်သွားတာလည်းရှိတယ်ဒီမှာကြတော့ကျွန်တော်တို့ဒီကျွန်တော်ချပေးမယ်ဒီ link ကကြတော့ဒီ Microsoft ဒီ Excel software ပေါ့နော်အဲ့ software link ကိုကျွန်တော်ချပေးမယ်သူကကြတော့ကျွန်တော်တို့ဒီ try version မဟုတ်ဘူးကျွန်တော်တို့တက်သုံးလို့ရတယ်ပေါ့နော်โอเคအားဆိုရင်ကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့ကျွန်တော်တောင်းဆိုပါတယ်ခင်ဗျာကျွန်တော်ဒီတိုင်းဗီဒီယိုတစ်တွေကိုကြည့်ကျင်နေဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းလာရောက်အားပေးကြဖို့ကျွန်တော်ဖိတ်ခေါ်ပါတယ်โอเคအားဆိုရင်ကျွန်တော်ဒီ software လေးကိုဝင်လိုက်မယ်ပေါ့နော်โอเคဒီ software လေးကိုရောက်လာပြီဆိုရင်ကျွန်တော်ကကြောက်ဒီမှာဒီလောက်ထားပြီးသားလေးတွေရှိတယ်ပေါ့နော်မရှိသေးဘူးဆိုရင်တော့ဒီ blank ဖြစ်နေမှာပေါ့နော်โอเคဒီထဲကိုရောက်လာပြီဆိုလို့ရှိရင် software ကိုကျွန်တော်တို့ကဒီတိုင်းရိုးရိုးတန်းတန်းကျွန်တော်ဒီတန်းပြီးသုံးလို့ direct သုံးလို့လည်းရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ကဒီ OneDrive ကိုလည်း direct တန်းပြီးချိတ်ဆက်သုံးပြုလို့ရတယ်ပေါ့နော်ကျွန်တော်ဒီ OneDrive ကိုသုံးမယ်ဆိုလို့ရှိရင်ဒီရောဒီ recent ဆိုတဲ့ဒီနားလေးကလူပုံလေးမှာတစ်ချက်နှိပ်ပေါ့နော်ပြီးတဲ့ခါကျရင်ကျွန်တော်ဒီမှာဒီ Gmail ထည့်ပေးလိုက်ပေါ့နော်ဒီမှာ account တစ်ခုဆိုရင်လည်းရတယ်သူ account ကတစ်ခုထက်မကပို့ပြီးတော့အသုံးပြုကျင်တယ်ဆိုရင်ကျွန်တော်ဒီအောက်မှာဒီ account ဆိုတော့နှိပ်လိုက်ပြီးတော့ကျွန်တော်ထပ်ပြီးထည့်လို့ရတယ်ပေါ့နော်တကယ်တစ်ခုတည်းဆိုရင်တော့သူကဒီ OneDrive မှာဆိုလို့ရှိရင်ကျွန်တော်ဒီ online မှာသူကဒီ 5GB ပေးထားတာရှိတာပေါ့နော်အဲ့ 5GB ဆိုတော့ကျွန်တော်တို့ဒီအများကြီးသုံးပြုလို့ရတယ်သူမှကျတော့ထည့်မယ်ဆိုရင်ပေါ့နော် Excel file တွေကြီးပဲထည့်တာဆိုတော့ဖြစ်တဲ့အခါကျတော့ကျွန်တော်က Excel ဆိုတာအများသောအားဖြင့် file တစ်ခုကကျွန်တော်တို့ဒီ K ခဏလောက်ပဲရှိတာပေါ့နော်ကျွန်တော်ဒီ 1MB တို့ဘာလို့ဆိုတာတော်တော်ကြီးသွားပြီတော့အရန်ကြီးတဲ့ comedy ကြီးတွေမှာတော့လင်းကျွန်တော်ဒီ 2MB 3MB ဆိုတာပေါ့နော်အဲ့လိုဖြစ်တာပေါ့နော်အားကြောင့်မို့ကျွန်တော်ကဒီအများကြီးသိမ်းလို့ရတယ်သူမှကျတော့ကျွန်တော်တို့ 5GB ပေးထားတာရှိတယ်ပေါ့နော်ဒါကြောင့်ကျွန်တော် OneDrive နဲ့ပတ်သက်ပြီးပြောတာပါဒီ setting ပိုင်းကတော့ကျွန်တော်နောက်ပိုင်းမှာ link တင်တယ်လို့ကျွန်တော်ပြောပြပေးမယ်ပေါ့နော်โอเคအားကြောင့်သိမ်းတဲ့ခါကျလို့ရှင်သူကကျွန်တော် online မှာဒါရိုက်သိမ်းလို့ရတယ်ဒီက file တွေကိုပေါ့နော်ဒီ file ကိုလည်းကျွန်တော်တို့ကကွန်ပျူတာမှာပြန်သုံးနေတယ်ဆိုရင်အသုံးပြုလို့ရတယ်အဲ့ဒီ file တွေကိုကျွန်တော်က download ပြန်ဆွဲယူလိုက်အောင်မယ်ပေါ့နော်ကွန်ပျူတာအမိတော့လည်းဒီ OneDrive မှာသွားပြီးတော့သိမ်းလို့ရမှာဖြစ်ပါတယ်โอเคအားကြောင့်ဒီ OneDrive ပိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ပြီးတဲ့ခါကျကျွန်တော်ဒီစတင်အသုံးပြုမယ်ဆိုရင်ကျွန်တော်ဒီအပေါ်နားမှာရှိတဲ့ဒီအပေါင်းလက္ခဏာလေးလို့ပေါ့နော်အဲ့မှာတစ်ချက်နှိပ်ပါပြီးတဲ့ခါကျကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒီ blank document ပေါ့နော် blank workbook ပါ blank workbook ကိုတစ်ချက်နှိပ်ပါပြီးတဲ့ခါကျကျွန်တော်ဒါမျိုးလေးကြာလာတော့ပေါ့နော်အဲ့ဒီမှာကြာလို့ရှိလို့ရှိရင်သူကဒီပထမဆုံးစပြီးသုံးခါစားဆိုရင်ကျွန်တော်ဒီအပေါ်နားမှာ save button ရှိတယ်ပေါ့နော်အဲ့ဒါပေါ်မှာမဟုတ်သေးဘူးနောက်ပိုင်းကျလို့ရှိရင်သူပေါ်လာလိုက်မယ်ပေါ့နော်ကျွန်တော်ဒီ file တွေတစ်ခုနှစ်ခုစပြီးသုံးပြုလိုက်ပြီဆိုရင်သူကအဲ့မှာ save button လေးပေါ်လာလိုက်မယ်မပေါ်ဘူးဆိုရင်လည်းကျွန်တော်သုံးလို့ရတယ်ဘာမှမဖြစ်ဘူးပေါ့နော်โอเคဒီမှာကျတော့ဒီ view ပေါ်လာတဲ့ပုံစံကကြာတော့ဒီတိုင်းလေးစပေါ်မယ်သူ့ကိုကျွန်တော်တို့စာရိုက်မယ်ဆိုလို့ရှိရင်မှထားပါဒီ set ကွက်မှာကျွန်တော်စာရိုက်မယ်ပေါ့နော်ဒီလိုမျိုး selector ကို set selector ကိုမှတ်လိုက်တာနဲ့အခုလိုအောက်က view တွေပုံစံပြောင်းသွားတာပေါ့နော်ဒီမှာလက်ရှိသူ့ရဲ့ normal ပေးထားတာကြတော့ကျွန်တော်ဒီမှာ home tab ပေါ့နော် home tab ကိုသူပေးထားတယ် home tab ထက်မှာကြတော့ဒီမှာကြတော့ကျွန်တော်တို့ဒီအားလုံးကနေပါကကျွန်တော်တို့ဒီ computer မှာအသုံးပြုသလိုအသုံးပြုလို့မရဘူးเนาะဒီမှာဆိုလို့ရှိရင်သူကဒီ basic သဘောလောက်ပဲသူအသုံးပြုလို့ရတယ် formula တွေလည်းအားလုံးစုံလင်းတော့မပါဘူးပေါ့နော်ဒါတော်တော်များများလေးတော့ရှိတယ်ဆိုပေမဲ့လို့ဖုန်းထဲမှာဆိုတော့ကျွန်တော်ဒီ computer ကိုတော့မိမှာမဟုတ်ဘူးအဆင်ပြေသလောက်လိုပဲရမှာပေါ့နော်ကျွန်တော်လည်းဒီမှာအဆင်ပြေသလိုရသလောက်လေးပဲကျွန်တော်ပြောပြပေးမယ်ပေါ့နော်โอเคအဲ့လိုမျိုး set selector မှတ်ပြီးသွားတဲ့အခါကျရင်သူ့ပေါ်မှာကျွန်တော်တို့ကစာရိုက်မယ်ပေါ့နော်စာရိုက်မယ်ဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ကဒီနှစ်ချက်တပည့်ကလေးပို့လိုက်ပေါ့နော်တပည့်ကလေးပို့လိုက်လို့ရှိရင်လည်းကျွန်တော်ဒီမှာစာတန်းပြီးရိုက်လို့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီမှာတစ်ချက်ပဲနှိပ်လိုက်ပါတော့တစ်ချက်နှိပ်ဗီဒီယိုလေးဖိလိုက်တာနဲ့သူကဒီမှာအခုလိုမျိုးပေါ်လာမယ်ပေါ့နော်အဲ့မှာကျွန်တော်ဒီ comment box လို့မှာလားဒါမှမဟုတ်လို့ရှိရင်ဒီမှာကျတော့ဘာမှ clear လုပ်စရာမရှိဘူး format တွေပါလို့ရှိရင် clear လုပ်လို့ရတယ် face ရှိမယ်နောက်ပြီးတော့ကျွန်တော်ဒီမှာ edit ကိုသွားနှိပ်လိုက်မယ်ပေါ့နော်ဒီဘက်မှာ edit ရှိတယ် edit ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျတော့သူကဒီစာရိုက်မယ်ပေါ့နော် okay အဲ့တော့ကျွန်တော် edit ကိုနှိပ်လိုက်မယ် edit ကိုရေးပြီးနှိပ်ပြီးသွားလို့ရှိလို့ရှိရင်ကျွန်တော်ဒီမှာစာတစ်ခုခုရိုက်ပါတော့ကျွန်တော် Excel လို့ရိုက်လိုက်မယ်ပြီးတဲ့ခါကျရင်ကျွန်တော်ဒီအပေါ်မှာကြတော့ဒီမလုပ်ဘူးဆိုလို့ရှိရင်ကျွန်တော်ဒီ escape ပုံစံမျိုးပေါ့နော်ဒီချက်ချိတ်ကိုနှိပ်လိုက် escape ဖြစ်မယ်ဒီအမှန်ကြီးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ computer မှာလို့ဆိုရင် enter key ပေါ့နော်ဒီမှာကြတော့ keyboard ကမြည် enter ဆိုရင်လည်းကျွန်တော်ဒီအောက်ကမြားလေးကိုနှိပ်လိုက်ရင်လည်းဒါဆို enter key ပဲအောက်ကိုတစ်ချက်ဆင်းသွားတာပေါ့နော် okay
အားကြောင့်ဒီစာရိုက်တယ်စာရိုက်ပြီးသွားလို့ရှိလို့ရှိရင်သူ့ကိုကျွန်တော်တို့အသုံးပြုလို့ရမယ်ဟာကျတော့ကွန်ပျူတာမှာလို့ဆိုရင်ကျွန်တော်တို့ဒီအသုံးပြုလို့ရတဲ့နည်းတရားဒီမှာရှိမယ်ပေါ့နော်ဒီမြားလေးကိုနှိပ်လိုက်တာနဲ့အဲ့ဒီမြားလေးကိုကျွန်တော်တို့နှိပ်လိုက်ပြီးဆိုတာနဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဘိုးလို့လို့ရမယ်နော်အန်တယ်လေးလုပ်လို့ရမယ်ကြော underline တာလို့ရမယ်ပေါ့နော်ဒါဆိုရင်ကျွန်တော်စာအုပ်ဖြတ်တာပေါ့နော်မလို့ချင်ဘူးဆိုရင်ကျွန်တော်တို့ပြန်ပြီးတော့cancel လုပ်လို့ရတယ်ပေါ့နော်ပြီးတဲ့အခါကျရင်ကျွန်တော်ဒီမှာဒီ border တွေပါတယ်ဘောင်ခတ်တဲ့ဟာတွေကျွန်တော်တို့လုပ်လို့ရတယ် access sequence ကိုပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီ color ကိုကျွန်တော်တို့မှာ fade လုပ်လို့ရတယ်ပေါ့နော်ကြိုက်တဲ့ color ကိုကျွန်တော်တို့ fade လုပ်လို့ရတယ် font ကိုလည်းကျွန်တော်တို့ပြောင်းလို့ရတယ်အနက်ပဲထားလိုက်ပါနော်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာကြားလို့ရှိရင်ကျွန်တော်ဒီစက်လုံးကိုကျွန်တော်တို့ဒီ center ထားလို့ရတယ်ပေါ့နော်ဒီမှာ line တွေကျွန်တော်တို့ကြိုက်နှစ်သက်သလိုပဲညာဒါတွေကိုကျွန်တော်တို့ချိန်လို့ရတယ်ဒါကတော့ဒီကွန်ပျူတာမှာလည်းပါတဲ့အတိုင်းပဲသိပြီးမကွာဘူးဒါကြတော့ကျွန်တော်ဒီ marker center တို့ပါတော့ water wet test ပါတော့ပေါ့နော်ဒီဟာတွေကြတော့ကျွန်တော်တို့ကဒီကွန်ပျူတာမှာပါတဲ့ပုံစံမျိုးတွေပဲเนาะဒီမှာကြောက်လိုက်ပြီးတော့သုံးကြည့်ပါเนาะကျွန်တော်ကတော့အကုန်လုံးတော့လိုက်ပြီးတော့ရှင်းမပြတော့ဘူးဒီမှာကြတော့ကိုပါဦးနားလေသလိုလိုက်ပြီးသုံးကြည့်ပါကွန်ပျူတာကိုနည်းနည်းလေးပါ Excel ကိုအခြေခံသိတယ်ဆိုရင်ဒီမှာကျွန်တော်တို့အသုံးပြုလို့ရတယ်ပေါ့เนาะနောက်ပိုင်းကျမှကျွန်တော်ဒီကွန်ပျူတာမှာအသုံးပြုနေတွေကိုကျွန်တော်သေသေးချာချာကျွန်တော်ပြန်ပြီးတော့ရှင်းပြပေးမယ်ဗီဒီယိုဖိုင်နေနဲ့တင်ပေးမယ်ပေါ့เนาะအဲ့ဒီခါကြာလို့ရှိရင်တော့ကျွန်တော်အားလုံးနားလဲကြလိမ့်မယ်လို့ထင်တယ်ကွန်ပျူတာကိုသုံးတတ်ပြီဆိုရင်ဒါကျွန်တော်ဘာမှခက်ခဲမရှိဘူးပေါ့เนาะပြီးတဲ့ခါကြာကျွန်တော်ဒီမှာ home ဒီမှာကျွန်တော် insert တက်ရှိတယ် insert တက်ကကြတော့ကျွန်တော်တို့ဘာတွေအသုံးပြုလို့ရလဲတစ်ချက်ကြည့်ကြည့်အောင် insert တက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီ table ဆွဲလို့ရမယ်နောက်ပြီးတော့ကျွန်တော်တို့ဒီ date from picture ပေါ့နော်ဒါတွေကျွန်တော်ဓာတ်ပုံတွေထည့်လို့ရမယ်ဒီမှာအဓိကထည့်တာကြတော့ကျွန်တော်တို့ကဒီ picture မှာသွားထည့်တာပေါ့နော်အများသောအားဖြင့်ကျွန်တော်တို့လုပ်လို့ရှိရင်ဓာတ်ပုံထည့်ခြင်းလို့ရှိရင်ကျွန်တော်ဒီမှာဒီကျွန်တော် logo ပုံလေးထည့်တယ်ဆိုရင်ကျွန်တော်ဒီမှာ picture ကိုနှိပ်တယ်ပြီးရင်ကျွန်တော် photo ကိုသွားမယ်ပြီးတဲ့အခါကျကျွန်တော်တို့ဒီမှာ gallery တဲကိုသွားလိုက်ပေါ့နော်ကျွန်တော် album တွေကိုသွားပြီးတော့ကျွန်တော်တို့ရဲ့ဒီမှာဒီ logo လေးတွေပေါ့နော်ကိုကြိုက်တင်တက်တဲ့ logo လေးတွေကျွန်တော်တို့မှာကျွန်တော် logo လေးဆိုကျွန်တော်တို့ထည့်လိုက်တာပေါ့နော် logo လေးထည့်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့ပြီးရင်ကျွန်တော်တို့မှာဒီ dance ဆိုတာနှိပ်ပေးလိုက်ပေါ့နော်ပြီးတဲ့အခါကျရင်ကျွန်တော်တို့ဒီမှာဒီ site ကိုတစ်ခုတစ်ကြတော့ကျွန်တော်ပုံအကြီးဖြစ်တာပေါ့နော်သူ့ကိုကျွန်တော်က site ပြင်မယ်ဆိုဒီမှာကျွန်တော် site သွားပြီးတော့ပြင်လို့ရတယ်ဒီမှာဆိုရင်သူက 8.5 inch လောက်ထိရှိနေတာပေါ့နော်ကျွန်တော်က1လောက်ဆိုရင်အဆင်ပြေတယ် height ကို1လောက်ထားပြီးသွားရင်ကျွန်တော် width ကိုဒီမှာတစ်ချက်သွားနှိပ်လိုက်တာနဲ့ width ကို height ကိုကျွန်တော်တို့1တလက်မှပတ်လဲပေါ့နော်ဖြစ်သွားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဘတ်နဲ့ပြန်ထွက်လိုက်ပြီးတော့ကျွန်တော်လိုချင်တဲ့နေရာမှာရွှေ့ထားလို့ရတယ်ပေါ့နော်ပြီးတဲ့အခါကျဒီမှာဒီဓာတ်ပုံတွေပါတွေကို crop picture ဆိုတော့ကျွန်တော်နှိပ်ပြီးတော့ဓာတ်ပုံကိုကျွန်တော်ပြင်လို့ရတယ်ပေါ့နော်ကျွန်တော်မလုပ်တော့ဘူးဓာတ်ပုံ site တွေပြင်လို့ရတယ်ဒီမှာလိုက်ပြီးတော့လုပ်ကြည့်ပါနော်ဒီမှာသိပြီးတော့ခက်ခဲမရှိဘူးနော်โอเคပြီးတဲ့အခါကျရင်ကျွန်တော်တို့ဒီမှာဒီဒါ picture ပေါ့နော်ပြီးသွားလို့ရှိရင်ကျွန်တော်ဖြတ်ထွက်လိုက်မယ်ပြီးရင် home tab ကပြီးဒီမှာကျတော့ကျွန်တော်တို့ဒီမှာ draw ကျတော့ကျွန်တော်တို့ဒီမှာဒီသိပြီးတော့သုံးပြုမှုတော့မရှိပါတော့ဒီမှာနည်းနည်းပါးကျွန်တော်တို့လက်ကလေးတွေပါဒီနည်းနည်းပါဆွဲလို့ပြုလို့ရတယ်ပုံစံလေးတွေခေါ်လို့ရတယ်ပေါ့နော်ဒါတော့ဒီမှာဒီ Excel software လေးမှာဒီအပေါ်ပါလာတာလေးတစ်ခုပေါ့နော်ပြီးတဲ့အခါကျရင်ဒီမှာ formula တက်ပေါ့နော်သူကတော့သိပြီးတော့စုံစုံလင်းလင်းမရှိဘူးဒီကွန်ပျူတာတော့မစိုးဘူးပေါ့နော်ဒီမှာလည်းကျွန်တော်တို့တော်တော်များများလေးတော့အသုံးပြုလို့ရတယ် auto sum function တို့ပါလို့ပေါ့နော် okay ပြီးတဲ့အခါကျရင်ကျွန်တော်ဒီမှာ data ပေါ့နော် data ထဲမှာကြာတော့တက်မှာကျတော့ဘာမှသိထူးထူးဆန်းဆန်းမပါဘူးပြီးရင် review တက်မှာဆိုလို့ရှိရင်လည်းကျွန်တော်ဒီ comment box တွေပါတော့လောက်ပဲပါတယ်သူကသိပြီးတော့ပြည့်ပြည့်စုံစုံမပါဘူးဒီမှာလည်းပဲ view တက်မှာဆိုလို့ရှိရင်တော့ကျွန်တော်ဒီမှာဒီ grid line ဖြောက်တာတို့ကျွန်တော်ဒီ formula bar ထားမထားဘူးဆိုတာတို့ပေါ့နော်နောက်ပြီးတော့ heading ထားမထားဆိုတာတွေပါမယ်ပြီးတော့ဒီဇွန်ရင်ဇွန်အောင်ပါမယ်နောက်ပြီးဒီကအသုံးပြုလို့ရတဲ့ကျွန်တော်ဒီ free span ပါပေါ့နော်အဲ့ဒါကတော့ကျွန်တော်လေးတော်တော်လေးအဆင်ပြေတယ်အားရတာတွေကတခုကတော့ကွန်ပျူတာနဲ့တော်တော်ကွန်ပျူတာလိုပဲအကုန်လုံးကွန်ပျူတာမှာလိုပဲကျွန်တော်ဒါကြတော့ကျွန်တော်ဒီပြည့်ပြည့်စုံစုံနဲ့အသုံးပြုလို့ရတာပေါ့နော်ဒီ free span လောက်တာပေါ့နော်အဲ့ဒါတော့ပါပဲကျွန်တော်ဒီမှာကြတော့ဒီသိပြီးထူးဆန်းဆန်းမရှိဘူးပေါ့နော်โอเคအားဆိုလို့ရှိရင်တော့အားလုံးလည်းပဲအဆင်ပြေမယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအခုလိုကြည့်ရှုအားပေးမှုအတွက်ကျွန်တော်အနေနဲ့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့ကျွန်တော်တောင်းဆိုပါတယ်ခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းလာရောက်အားပေးကြဖို့ဖိတ်ခေါ်ပါတယ်အားလုံးကိုစိတ်နှပြချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye